မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓဖြစ်မျှဝေပေးခြင်းတာကတော့ကားအင်ဂျင်ကိုနှိုးနှိုးပြီးရင်ကားကိုချက်ချင်းမောင်းတင်လားဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓဖြစ်မျှဝေပေးခြင်းတာပဲဖြစ်ပါတယ်တော်တော်များများကတော့အရေးကြီးနေတာဖြစ်တဲ့အတွက်ကိုကားအင်ဂျင်ကိုနှိုးနှိုးပြီးရင်ချက်ချင်းမောင်းထွက်ကြတာပဲဖြစ်ပါတယ်အော်တိုဂီယာပဲဖြစ်ဖြစ်manual gear ပဲဖြစ်ဖြစ် DASI engine ပဲဖြစ်ဖြစ် diesel engine ပဲဖြစ်ဖြစ်တော်တော်များများက engine ကိုနှိုးနှိုးပြီးချင်းမောင်းထွက်ကြတာပဲဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့အခြေခံအားဖြင့်မှားလားမှန်လားဆိုတာကိုမိတ်ဆွေတို့ကိုဘုရားဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်။ပထမအဦးဆုံးအနေနဲ့မိတ်ဆွေတို့ကိုဘုရားဖြစ်ရှင်းပြပေးချင်တာက engine တွေကိုဆက်ဆက်နှိုးခြင်းမှာဆိုရင်တော့ engine ရဲ့ slow က engine ရဲ့ RPM ကမြင့်တက်နေမှာပဲဖြစ်ပါတယ်။အေးနေတဲ့အချိန်ဆိုရင်တော့ပိုပြီးတော့ဆိုးပါတယ်။အေးနေတဲ့အချိန်မှာဆိုရင်တော့ engine ရဲ့ normal operation temperature လို့ခေါ်တဲ့သူ့ရဲ့သတ်မှတ်ထားတဲ့အပူချိန်ကိုရောက်ဖို့အတွက်က engine RPM ကိုမြင့်မေးထားတာပဲဖြစ်ပါတယ်။ဒါကြောင့်မို့ engine ကိုဆက်နှိုးခြင်းဆိုရင် engine RPM က1500ပတ်ဝန်းကျင်လောက်ရှိနေမှာပဲဖြစ်ပါတယ်။တိတ်မကြခင်မှာတော့ engine RPM ကပြန်ပြီးတော့ကျသွားမှာပဲဖြစ်ပါတယ်။ဒါကလည်းengine ကသတ်မှတ်ထားတဲ့အပူချိန်ကိုရောက်သွားတဲ့အခါမှာ engine RPM က automatic ပြန်ကျသွားတာပဲဖြစ်ပါတယ်။သတ်မှတ်ထားတဲ့သူ့ရဲ့ RPM ဆိုလို့ရှိရင်တော့650ကနေပြီးတော့950ပတ်ဝန်းကျင်လောက်ရှိတာပဲဖြစ်ပါတယ်။ဒါကလည်းကားအင်ဂျင်ရဲ့မျိုးစားပေါ်မူတည်ပြီးတော့အနည်းငယ်ကွာခြားနိုင်ပါတယ်။ချို့အင်ဂျင်ရဲ့ idle လို့ခေါ်တဲ့ slow အနေထားမှာရှိနေတဲ့ engine RPM က600ပတ်ဝန်းကျင်လောက်ရှိပါတယ်။တချို့အင်ဂျင်တွေကတော့650လောက်ရှိတယ်။တချို့အင်ဂျင်တွေကတော့900လောက်သတ်မှတ်ထားတာပဲဖြစ်ပါတယ်။ဒါကြောင့်မို့ engine slow က engine ဆက်နှိုးခြင်းဆိုရင်တော့ engine RPM က1000ကျော်နေမယ်။ engine ကသတ်မှတ်ထားတဲ့အပူချိန်ကိုရောက်သွားတဲ့အခါမှာကတော့သူ့ရဲ့ RPM က650ပတ်ဝန်းကျင်လောက်ထိပြန်ပြီးတော့ကျသွားတာပဲဖြစ်ပါတယ်။ဒါကတော့ပုံမှန်ပဲဖြစ်ပါတယ်။တကယ်လို့မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ကားက engine RPM ကဆက်နှိုးခြင်းမှာကတော့1500လောက်ထိတက်သွားတယ်။ဒါပေမဲ့လည်း engine RPM ကမကျဘဲနဲ့1000ကျော်လောက်ထိရှိနေတယ်ဆိုရင်တော့ပြစ်ချက်ရှိတာပဲဖြစ်ပါတယ်။ခါလေးကြရင် thermostat ကိုဖြုတ်ထားတဲ့အချိန်ဆိုလို့ရှိရင်တော့ engine RPM က slow အနေထားမှာမြင့်နေမှာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ thermostat ကိုဖြုတ်ထားတာဖြစ်တဲ့အတွက်ကို engine ရဲ့ cooling system မှာရေလိုင်းတွေကတောက်လျှောက်စီးဆင်းနေမှာပဲဖြစ်ပါတယ်။ရေတိုင်ကြီးတွေကနေပြီးတော့ engine ကနေပြီးတော့ရေတိုင်ကြီးဒီလိုပုံစံမျိုးနဲ့ဖြတ်တန်းစီးဆင်းနေမှာပဲဖြစ်ပါတယ်။ thermostat ကတော့သတ်မှတ်ထားတဲ့အပူချိန်ရောက်အောင်ရေလိုင်းတွေကိုပိတ်ပေးထားတဲ့သတ်မှတ်ထားတဲ့အပူချိန်ရောက်တဲ့အခါမှာ thermostat ကပွင့်မိတာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ thermostat ကိုသာဖြုတ်ထားမယ်ဆိုရင်တော့ engine ရဲ့လေပတ်မှု engine ရဲ့ RPM ကမြင့်နေမှာပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်စီလဲပိုစားမှာပဲဖြစ်ပါတယ်တကယ်လို့ engine ကသတ်မှတ်ထားတဲ့အပူချိန်ရောက်သွားတဲ့အခါမှာသူ့ရဲ့ RPM ကလည်းကျသွားတာဖြစ်တဲ့အတွက်စီစားကပုံမှန်ပြန်ဖြစ်သွားမှာပဲဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ engine RPM က1000ထက်ဖြစ်နေတယ်ဆိုရင်တော့ ECU ကနေပြီးတော့ injector ကိုစီပိုကျွေးနေတာဖြစ်တဲ့အတွက်စီစားလဲများစေမှာပဲဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်တော့ engine ရဲ့ idle အခြေအနေကိုထိန်းချုပ်ပေးနေတာကတော့ water temperature sensor လို့ခေါ်တဲ့ coolant temperature sensor ပဲဖြစ်ပါတယ်။ engine ရဲ့ coolant အပူချိန်ကိုအာရုံခံပြီးတော့ EC ကိုသတင်းချက်လက်ပေးပို့နေတဲ့ coolant temperature sensor ကို engine ရဲ့ coolant လိုင်းမှာတပ်ဆင်ထားတာပဲဖြစ်ပါတယ်။သူ့ကိုတော့ engine အပူချိန် sensor လို့လည်းခေါ်နိုင်ပါတယ်။ engine coolant temperature sensor ကလာတဲ့အချက်လက်ကိုလည်း ECU ကယူမယ်။ယူပြီးတော့မှ ISCV လို့ခေါ်တဲ့ idle speed control bar ကိုထိန်းချုပ်တာပဲဖြစ်ပါတယ်။ ISC bar ဆိုတာကတော့ engine ထဲကို idle အခြေအနေမှာဝင်လာတဲ့လေကိုအဓိကထိန်းချုပ်ပေးနေတာပဲဖြစ်ပါတယ်။ ISC bar ကိုတော့များသောအားဖြင့်လေတကားမှာတွဲပြီးတော့တပ်ဆင်ထားတာပဲဖြစ်ပါတယ်။တချို့ရဲ့ engine တွေမှာဆိုရင်တော့ ISC bar ကိုသီးသန့်တပ်ဆင်ထားတာပဲဖြစ်ပါတယ်။တချို့ကတော့ IAC bar လို့ခေါ်တာပဲဖြစ်ပါတယ်။ idle air control bar ပဲဖြစ်ပါတယ်။ slow အခြေအနေမှာ engine ထဲကိုဝင်တဲ့လေကိုအဓိကထိန်းချုပ်ပေးနေတဲ့ bar ပဲဖြစ်ပါတယ်။အဲ့ဒီ bar ကို ECU ကနေထိန်းချုပ်တာပဲဖြစ်ပါတယ်။တကယ်လို့ engine ကအေးနေတဲ့အခါမှာဆိုလို့ရှိရင် engine ထဲကိုလေပိုဝင်အောင် ISC bar ကိုများများပွင့်မိတာပဲဖြစ်ပါတယ်။အဲ့ဒီလိုပဲလေကိုလည်းများများဝင်လာစေသလိုနောက်တစ်ချက်အနေနဲ့ကလည်း injector ကိုလည်းစီပိုဖြန်းပေးတာပဲဖြစ်ပါတယ်။စီပိုကျွေးခိုင်းတာပဲဖြစ်ပါတယ်။ injector ကို ECU ကထိန်းချုပ်မယ်သို့မဟုတ် injector driver ကနေပြီးတော့ injector driver ကိုလည်း ECU ကထိန်းချုပ်မယ် injector driver ကနေပြီးတော့မှ injector ကိုထိန်းချုပ်ပြီးတော့ engine ကိုစီပိုကျွေးတာပဲဖြစ်ပါတယ်လေကိုလည်းပို့ပြီးတော့ပြီးတယ်စီကိုလည်းပို့ကျွေးတာဖြစ်တဲ့အတွက် engine ရဲ့ RPM ကမြင့်နေရခြင်းပဲဖြစ်ပါတယ် engine RPM မြင့်နေတာဖြစ်တဲ့အတွက် engine ကလည်းမြန်မြန်ဆန်ဆန်ပူသွားမှာပဲဖြစ်ပါတယ်မြန်မြန်ဆန်ဆန်သူ့ရဲ့သတ်မှတ်ထားတဲ့အပူချိန်ကိုရောက်သွားမှာပဲဖြစ်ပါတယ်သတ်မှတ်ထားတဲ့အပူချိန်ကိုရောက်သွားတယ်ဆိုလို့ရှိရင်တော့ engine ကပုံမှန်အလုပ်လုပ်တာပဲဖြစ်ပါတယ်ဥမာတစ်ခုပေးရမယ်ဆိုရင်အရန်အေးနေတဲ့ဆောင်းရာသီမှာဆိုရင်မိတ်ဆွေတို့အနေနဲ့အိယာနိုးနိုးချင်းအပြင်ဘက်ကရည်သူက
အရန်အေးနေတယ်ဆိုလို့ရှိရင်ကိုလက်လှုပ်ရှားမှုမလုပ်ဖက်နဲ့ဒီတိုင်းပဲအလုပ်ကိုလုပ်မယ်ဆိုလို့ရှိရင်လေးဒီလေးကန်နဲ့ပြင်းနေမှာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အပြင်ရာသီဥတုကလည်းအေးနေတယ်။မိတ်ဆွေတို့ခန္ဓာကိုယ်ထဲမှာရှိနေတဲ့သွေးတွေလက်ပတ်မှုကလည်းအေးခဲနေမှာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့မြန်ဆန်ဆန်တော်တော်လက်လုံးနိုင်မှာမဟုတ်ပါဘူးလေးလံထိုင်မိုင်းနေမှာပဲဖြစ်ပါတယ်အဲ့ဒီလိုပဲအင်ဂျင်ကလည်းသူ့ရဲ့သတ်မှတ်ထားတဲ့အပူချိန်ကိုရောက်တယ်ဆိုလို့ရှိရင်အင်ဂျင်ကပုံမှန်လှုပ်တာပဲဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့အင်ဂျင်ကသတ်မှတ်ထားတဲ့အပူချိန်ထက်အရန်မြင့်နေတာဒါမှမဟုတ်ရင်သတ်မှတ်ထားတဲ့အပူချိန်အောက်ကိုအရန်နှိမ့်နေတယ်ဆိုလို့ရှိရင်လည်းအင်ဂျင်ကပုံမှန်လှုပ်မှာမဟုတ်ပါဘူးဒါကြောင့်မို့အင်ဂျင်ကွန်ထရိုး ECU က ISC ဘားကိုလည်းထိန်းချုပ်တယ်အင်ဂျက်တာကိုလည်းထိန်းချုပ်ပြီးတော့ကူလန့်တမီချာဆန်ဆာကလာတဲ့အချက်လက်ကိုယူပြီးတော့မှစီကိုပိုကျွေးတာပဲဖြစ်ပါတယ်အင်ဂျင်အေးနေတယ်ဆိုရင်စီကိုပိုပေးတယ်စီပိုပေးပြီးတော့အင်ဂျင်ရဲ့ RPM ကိုမြင့်ထားတာပဲဖြစ်ပါတယ်ဒါကတော့အင်ဂျင်ရဲ့ slow ကဘာကြောင့်မြင့်နေရလဲဆိုတာကိုမိတ်ဆွေတို့ကိုဘုရားအဖြစ်မျှဝေပေးတာပဲဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့အနေနဲ့ဆက်နိုးခြင်းမှာကားကိုမောင်းတဲ့အခါမှာဘာတွေကြုံတွေ့နိုင်လဲဘာတွေပျက်စီးနိုင်လဲဆိုတော့အင်ဂျင်ရဲ့မောင်းတိန်တွေပျက်စီးမြန်တာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ဂီယာဘောက်မောင်းတိန်တွေလည်းပျက်စီးမြန်တာပဲဖြစ်ပါတယ်အဲ့ဒီလိုပဲအင်ဂျင်ရဲ့တက်တန်းကိုလည်းတိုးစေနိုင်သလိုဂီယာဘောက်ရဲ့တက်တန်းကိုလည်းတိုးစေနိုင်တာပဲဖြစ်ပါတယ်ဒါဆိုရင်တစ်ချက်ချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင်အင်ဂျင်ရဲ့မောင်းတိန်တွေအနေနဲ့ဆိုလို့ရှိရင်တော့အင်ဂျင်ရဲ့ weight ကိုလည်းခံဆောင်ထားတာပဲဖြစ်ပါတယ်အဲ့ဒီလိုပဲအင်ဂျင်ရဲ့ vibration လို့ခေါ်တဲ့တုန်ခါမှုတွေကိုလည်းအင်ဂျင်မောင်းတိန်ကနေပြီးတော့ဆုပ်ယူပေးထားတာပဲဖြစ်ပါတယ်ဒါပေမဲ့လည်းအင်ဂျင်ကသတ်မှတ်ထားတဲ့ level မှုသတ်မှတ်ထားတဲ့ slow နေထားမှာဆိုရင်တော့အရင်ကြီးမတုန်ခါပါဘူးဒါကြောင့်မို့အင်ဂျင်ရဲ့မောင်းတိန်ကလည်းသူ့ရဲ့ဝင်ကိုအရင်ကြီးထမ်းဆောင်ထားရတာမဟုတ်ပါဘူးဒါပေမဲ့မိတ်ဆွေတို့အနေနဲ့တာမိုစတက်ကိုဖြုတ်ထားတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်အင်ဂျင် RPM ကြီးကအရင်ကြီးမြင့်နေတယ်ဆိုလို့ရှိရင်အင်ဂျင်မောင်းတိန်တွေကလည်းဒဏ်ကိုခံနိုင်မှာမဟုတ်ဘူးအင်ဂျင်မောင်းတိန်တွေဂီယာဘောက်မောင်းတိန်တွေကလည်းဒဏ်ကိုခံနိုင်မှာမဟုတ်ဘူးဝင်တွေကိုအရင်ကြီးထမ်းဆောင်ထားရတာဖြစ်တဲ့အတွက်ကိုသူတို့ရဲ့တက်တန်းကိုလည်းတိုးစေနိုင်တာပဲဖြစ်ပါတယ်အင်ဂျင်မောင်းတိန်တွေဂီယာဘောက်မောင်းတိန်တွေရဲ့တက်တန်းကိုအဓိကတိုးစေနိုင်တဲ့ပြစ်ချက်ကတော့အင်ဂျင်ရဲ့ RPM မြင့်နေတဲ့အချိန်မှာကားကိုချက်ချင်းမောင်းထွက်တဲ့အခါမှာဆိုလို့ရှိရင်အင်ဂျင် RPM ကမြင့်နေတာဖြစ်တဲ့အတွက်ဂီယာကိုဒီထိုးလိုက်တဲ့အခါမှာဂီယာဘောက်နဲ့အင်ဂျင်ကြီးကခါသွားတာပဲဖြစ်ပါတယ်။ brake ကိုနင်းထားမယ်နင်းထားပြီးတော့ဂီယာထိုးပြီးတော့ brake ကိုလွှတ်လိုက်တဲ့အခါမှာဒုံးဆိုပြီးတော့စောင့်မယ်။ဘာကြောင့်လဲဆိုတော့အင်ဂျင် RPM က1000ထက်ဖြစ်နေတယ်။အင်ဂျင်ကအေးနေတာဖြစ်တဲ့အတွက်သူ့ရဲ့ RPM ကလည်းမြင့်တက်နေမှာပဲဖြစ်ပါတယ်။အင်ဂျင် RPM မြင့်တက်နေတဲ့အချိန်မှာကားကိုအသုံးပြုတဲ့အခါမှာဂီယာဘောက်ကိုလည်းစောင့်စေတယ်အင်ဂျင်ကိုလည်းစောင့်စေတယ်ဒါကြောင့်မို့ဂီယာဘောက်မှာရှိနေတဲ့မောင်းတိန်တွေအင်ဂျင်မှာရှိနေတဲ့မောင်းတိန်တွေကလည်းဒီလိုပုံစံမျိုးကွဲအပ်ဖို့မြန်တာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အင်ဂျင်ရဲ့တုန်ခါမှုကအရန်ကိုမြင့်တာပဲဖြစ်ပါတယ်။ဂီယာထုတ်လိုက်တဲ့အချိန်မှာအင်ဂျင်ရဲ့တုန်ခါမှုကကားကိုလည်းစောင့်ထွက်သွားစေတယ်ဂီယာဘောက်ကိုလည်းနာစေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့အင်ဂျင်ကိုဆနှိုးခြင်းမှာကတော့ခဏတော့စောင့်ပေးတင်တာပဲဖြစ်ပါတယ်။ theory အရဆိုရင်တော့10စက္ကန့်ကနေပြီးတော့30စက္ကန့်မိနစ်ဝက်လောက်ထိစောင့်ပေးရမှာပဲဖြစ်ပါတယ်။အကောင်းဆုံးကတော့10မိနစ်ပတ်ဝန်းကျင်လောက်ထိအင်ဂျင်ကိုနှိုးထားပြီးတော့အင်ဂျင်ရဲ့ normal operation temperature ရောက်အောင်လှုပ်ဆောင်ပေးတာကတော့အကောင်းဆုံးပဲဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့အင်ဂျင်ကိုဘာကြောင့်ပျက်စီးစေလဲဆိုတော့အင်ဂျင်ကအရန်အေးနေတဲ့အချိန်မှာအင်ဂျင်ရဲ့ lubrication စနစ်ကလည်းကောင်းကောင်းအလုပ်မလုပ်သေးဘူးချောစီပေးတဲ့စနစ်ကကောင်းကောင်းအလုပ်မလုပ်သေးတဲ့အခါမှာအင်ဂျင်ရဲ့လေပတ်နေတဲ့အစိပ်ပိုင်းတွေပုတ်တိုက်နေတဲ့အစိပ်ပိုင်းတွေကလည်းအင်ဂျင်ဝိုင်ကောင်းကောင်းမရောက်တဲ့အတွက်ကိုသတ္ထုတွေကပွန်းစားမယ်တန်တွေကပွန်းစားပြီးတော့အင်ဂျင်ကိုမြန်မြန်ပျက်စီးစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့အင်ဂျင်ရဲ့ lubrication system ကလည်းအင်ဂျင်ဆဆနှိုးခြင်းမှာကောင်းကောင်းမွန်မွန်အလုပ်မလုပ်သေးဘူးဒါကြောင့်မို့မိတ်ဆွေတို့အနေနဲ့အင်ဂျင်ကိုခဏလောက်နှိုးထားပြီးတော့မှသာဝင်ကိုယုံစီတာကတော့အကောင်းဆုံးပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့မိတ်ဆွေတို့ကိုထပ်မရှင်းပြခဲ့သလိုပဲအော်တိုဂီယာကားတွေမှာဆိုရင်အင်ဂျင်ရဲ့လေပတ်မှုကအရန်မြင့်နေတဲ့အချိန်ဥမာနေတဲ့အင်ဂျင်ကိုဆဆနှိုးခြင်းမှာအင်ဂျင်ရဲ့ RPM က1500ပတ်ဝန်းကျင်လောက်ထိဖြစ်နေတယ်အဲ့ဒီအချိန်မှာဂီယာကိုပီကနေပြီးတော့ဒီကိုထိုးလိုက်မယ် brake ကိုလွှတ်လိုက်တယ်ဆိုလို့ရှိရင်ဂီယာဆောင့်တဲ့ပြဿနာကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ဒါကတော့ဂီယာဘောက်ရဲ့ပြစ်ချက်မဟုတ်ဘဲနဲ့အင်ဂျင်ရဲ့ RPM အရန်မြင့်နေတာကြောင့်ဒီလိုပုံစံမျိုးဂီယာဆောင့်တဲ့ပြဿနာကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့အော်တိုဂီယာကားတွေမှာဆိုရင် reverse ကိုထိုးလိုက်တယ် R ကိုထိုးလိုက်တယ် R ကိုထိုးလိုက်တဲ့အခါမှာဆိုလို့ရှိရင်လည်း D ကိုထိုးလိုက်တဲ့ပုံစံမျိုးပဲအင်ဂျင် RPM ရမ်းမြင့်နေတာဖြစ်တဲ့အတွက်ကိုဂီယာဆောင်တဲ့ပြဿနာတွေကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားအင်ဂျင်ကိုဆဆနှိုးခြင်းမှာကားမောင်းတဲ့အလေးထားကိုတော့
ရှောင်ရှားစေချင်တာပဲဖြစ်ပါတယ်အဲ့လိုပုံစံမျိုးကားကိုချက်ချင်းမောင်းတွက်တဲ့အခါမှာကတော့မိတ်ဆွေတို့ကိုထပ်မံရှင်းပြခဲ့သလိုပဲအင်ဂျင်တွေဂီယာဘောက်တွေရဲ့မောင်းတိန်တွေကလည်းပိုပြီးတော့ပျက်စီးမြန်တာပဲဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်တော့အင်ဂျင်နဲ့ဂီယာဘောက်ရဲ့မောင်းတိန်တွေကကီလိုအများကြီးအသုံးပြုနိုင်တာပဲဖြစ်ပါတယ်ဒါပေမဲ့လည်းဒီလိုပုံစံမျိုးမှားယွင်းတဲ့လုံဆောင်ချက်တွေကြောင့်အင်ဂျင်မောင်းတိန်တွေဂီယာဘောက်မောင်းတိန်တွေကလည်းမြန်မြန်ဆန်ဆန်ပျက်စီးနေနိုင်တာပဲဖြစ်ပါတယ်ဒါအပြင်အင်ဂျင်နဲ့ဂီယာဘောက်ရဲ့တက်တန်းကိုလည်းတိုးစေနိုင်တာပဲဖြစ်ပါတယ်ဒါကလည်းမိတ်ဆွေတို့ကိုထပ်မံရှင်းပြခဲ့သလိုအင်ဂျင်ကလည်းသတ်မှတ်ထားတဲ့အပူချိန်ကိုမရောက်သေးဘူးအဲ့ဒီအခါမှာ lubrication system ကလည်းကောင်းကောင်းမွန်မွန်အလုပ်မလုပ်သေးဘူးဒါအပြင်အင်ဂျင် RPM ကြီးကလည်းအရန်ကိုမြင့်တက်နေတာဖြစ်တဲ့အတွက်ကိုစီလဲပို့ပြီးတော့စားစီမှာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ဂီယာဘောက်ကလည်းအင်ဂျင် RPM ကအရန်မြင့်နေတဲ့အချိန်မှာဂီယာကိုပီကနေပြီးတော့ D ကိုထိုးတယ်သို့မဟုတ်ပီကနေပြီးတော့ R ကိုထိုးတယ်အဲ့ဒီအခါမှာဂီယာဆောင်းတဲ့ပြဿနာကိုကြုံတွေ့ရပြီးတော့ကြာလာတဲ့အခါမှာဂီယာဘောက်ကိုလည်းပျက်စီးနေတာပဲဖြစ်ပါတယ်ဂီယာဘောက်ကိုပုံမှန် maintenance လုပ်ခြင်းကလည်းဒီလိုပုံစံမျိုးကားကိုဆဆနှိုးခြင်းမှာကားမောင်းတဲ့အလေးထားကိုရှောင်ကျဉ်တယ်ဆိုလို့ရှိရင်လည်းဒါကကောင်းတဲ့အချက်ပဲဖြစ်ပါတယ်ဂီယာဘောက်ကိုလည်းတက်တန်းပိုရှိနေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့အင်ဂျင်ကိုဆဆနှိုးခြင်းမှာကားမောင်းတဲ့အလေးထားကိုတော့တက်နိုင်သမျှရှောင်ကျဉ်စေချင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူသားဖြစ်မျှဝေပေးခဲ့တာကတော့ကားအင်ဂျင်ကိုဆဆနှိုးပြီးရင်ကားကိုချက်ချင်းမောင်းသင့်လားဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူသားဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ